မြေကြီးပြဆက်ဆိုတဲ့သင်းလေးပါရမ်းခတ်ပါတယ်ခတ်တယ်ဆိုတော့ကော့လေးတွေပေါ့ကော့ဖွဲ့စည်းပုံလေးတွေပေါ့နော်ကော့ဖွဲ့စည်းပုံလေးတွေတီးထားလေးအရန်ခတ်လို့ဒါလေးကိုကျွန်တော်ပြန်ပေါ့အများတန်းဒီသင်းလေးကိုရတန်လေးပေါ့ကော့လေးတွေမှန်အောင်တင်းကျင်နေတာကြားပါပြီအများလဲတီးနိုင်အောင်လို့ပေါ့ကီးရတော့သူကအတိုင်းတီးရင်တော့ရတယ်မလောက်ကီးရဲ့ G flat minor စတယ် E B အဲ့ဒီတော့ကီးက G flat minor ဆိုတော့ key A ပေါ့ key ထဲမှာတီးသွားတာပါပဲအဲ့တော့ကျွန်တော်တို့ကာဘိုလေးညှက်လိုက်ကြအောင် G flat minor ဆိုတော့ flat ကွက်3ကွက်ကို flat ကွက်2ကွက်ပေါ့နော်2မှာပဲညှက်လိုက်မယ် flat ကွက်2မှာညှက်လိုက်တော့ E minor position နဲ့မှာတီးလို့အရန်ကောင်းသလိုကော့တွေကလည်းကာဘိုညှက်ပြီးမယ်ရတန်လေး open string ပေါအောင်လို့ညှက်တာကော့ချင်းတာမဟုတ်ဟောပေါ့ open string ပေါအောင်ညှက်လိုက်တဲ့အတွက်အရန်တီးလို့ကောင်းပါပါတယ်minor D A အဲ့ဒါလေးက vocal တွေအစိုးဝင်သွားတဲ့အချိန်မှာသူကဒါလေးကိုပဲတီးပြီးသွားပါပါတယ်ကြတော့ A ရယ် B ရယ် E A ရယ် B ရယ်ရိုက်ချက်လေးထည့်လိုက်ပါမယ် A B C ဖြစ်သွားပါတယ် A B C G C ပြီးတာနဲ့ Gအဲ့တော့သူက correct မှာ key ကဘယ်ကိုပြန်ရောက်သွားလဲဆိုတော့ B ကို key B ကိုပြန်ရောက်သွားပါတယ် key B ကနေကာဘွန်ညက်ထားတဲ့အတွက်တော့ A တီးလိုက်တာပေါ့နော်ဒီကာဘွန်ညက်ထားတဲ့ key ဆိုရင်တော့ key B အဲ့ဒါကျွန်တော်တို့ကာဘွန်ညက်ထားတဲ့အတွက်ကျွန်တော်တို့ကတော့ G key နဲ့တီးမယ်ရန်တီးလို့ကောင်းပါတယ်ကော်လေးတွေချိန်တီးသွားရင်ရပါတယ်အဲ့ဒါပြီးတော့ A နဲ့ correct ပဲကြတော့ A B C ကိုရိုက်လိုက်မယ်ဒါတော့ chord ပိုင်းလေးဟာဒါလေးပါပဲ A E minor no more la la laဒါလေးတော့ရိုက်ချက်လေးပါပါတယ်အမှန်တန်လွယ်သွားပြီကော်လေးလည်းမှန်သွားပြီတီးလို့အရန်ကောင်းသွားပါတယ်အဲ့တချင်းလေးဒါလေးကိုကျွန်တော်ပြန်တီးပြတာပါ
ပြဆက်ချင်းလေးကိုဤကဲ့သို့လွယ်ကူစွာကော်လဲမှန်အောင်တီးနိုင်အဆင်ပြေစွာတီးခတ်နိုင်ပါပြီအားလုံးအဆင်ပြေကြပါစေ